နိုင်ငံတော်ရှုပ်ရှာအာဏာဆုံးရှုံးထားရတဲ့အောင်မြင်မှုတွေအခမ်းအနားမှာအခုပိုင်းရခိုင်ပြည်တိုင်းနဲ့အားလုံးအခုပိုင်းဒီကရာနဲ့ဆုံးဖြတ်ပြီးဒါတော့တာလည်းဆုံးဖို့နော်ပြရတော့တဖာကတိုက်တာလည်းအားရမိပါတယ်သောကတော့ဟာရကိုပြောပြပါတယ်ဒီနေ့ဒီအမှာမဲသာမှုတော်လို့ချိန်နေပြီဆိုတော့ဒီကူပေါ်လို့ပါဘူပိုင်ရဆိုရင်ညရောရခိုင်မျိုးဒီကအမိုင်းမှာအဂရိကြီးဆုံးတော့ဒီတိုင်ဝင်လာပြီဆိုတော့ခိုက်ပါတယ်ဒီပိုင်ရမှာဒီတော့မဲသာတော့မဲနေတော့မလို့လေကအမျိုးသားရဲ့အကြမ်းနဲ့ဒီပိုင်စုစုစီစီတာရောက်လာခဲ့တော့ပုံစံနဲ့ကျွန်တော်ပြရတဲ့ပုံနဲ့အနာရတော့ကားယူတော့အများကြီးအားသာပြီးမယ်ဒီလူဒီမှာတော့လူတယောက်ပေါ်မှာဆိုရှိခိုင်းဒီမကောင်းထိုက်တယ်ကဲဆုံးဖို့တော့ကြားလို့တော့လူရှိပါတယ်ဒီမကောင်းထိုက်တယ်ဇာမွေးရှူတယ်အလုံးထုတ်တယ်ရောဂါရင်းကြားတယ်ဘောပြတယ်မရှိဘူးပါလေဒီကဘောပြတယ်မိသားစုပြတယ်ရောပြတယ်မရှိကျောင်းဒီဆိုရင်ကဲဆုံးမှုပေါ့ကြားလို့ပေါ့ပါဒီကျွန်တော်တို့ရခိုင်တိုင်းတော့ဒီဆောင်ပါသုံးချင်တာလို့ဆိုရင်ကျွန်တော်တို့တိုက်ပြီးပရိုပြားခဲ့နေတာထိုက်တယ်ဒီပိုင်ကမှာဝင်းနေလို့တော့ကောက်ဖို့လို့ဆုံးဖို့တာဒီကိစ္စတော့ဝင်းနေရဆိုရင်မပြီးဒီဆိုရင်နောက်ပြန်မှာဇာတိပါလာတယ်ဝင်းနေကြတာပါရင်ဟုတ်တယ်ဒီဆုံးမှာတော့ဝင်းနေကြတာနောက်မှဉာဏ်ပညာများဆင်းပေးလိုက်ဖို့ဆိုရင်ဒီနယ်ဝေကယူကြတာဒီတာဝန်ဒီပြည်သူတယောက်နေရပြတ်တာဝန်ဒီရခိုင်ဆိုင်သားတယောက်နေပြတ်ဆိုင်သားတွေလည်းကိုဆိုပြီးဒီနောက်မှာအခုလာရှိခိုင်ကစားတဲ့ဒီတော့တာဝန်ဒီဝေတရာဒီပြည်စံဒီအများကြီးပါလာဒီဆုံးလို့ခင်စားချက်ဥပဒေနဲ့ဝယ်နေနေလို့ဒီလေဒီမိုင်ရပါဝယ်နေနေခဲ့ပါနေတော့ဆိုဝယ်နေတာပုံစံဒီအဓိကတော့ဒီတဲ့ဝင်ကယူပြီးနားရဲ့အားကိုပြဖို့လို့ပြောရတယ်နော်ဘယ်စားသားပါဒီတဲ့ရောဒီနေ့အခမ်းအနားကိုမကြောက်ပါဘူးအခမ်းအနားမကြောက်ပါဘူးကျွန်တော်တိုင်ပါနေတယ်ဒီတော့နေနေငါတို့ရဲ့အပင်ပြီးပြီးပါရဲ့ဒီခိုင်တော့ဒီတော့ပြေးခိုင်စီတော့ပြေးဆိုတာအနာရောအပင်ကိုတော့မဟုတ်ဘဲနဲ့တခါကအမျိုးသားရဲ့စိတ်ကိုပူပြီးကနူကရစအောင်တော့လေနာမကြီးခိုင်အောင်ပေါ်ပြမှုလို့ပြောလို့ဒီတော့မှတော့တာကောင်းဟုတ်ပဲနဲ့တာကောင်းဟုတ်ပဲနာထောင်းပဲနာကိုခိုင်လို့ဆိုတာဒီတော့တော့ကျွန်တော်နာကိုဒီကိုတော့အရင်ကမိထားပါလေအပိုင်းတော့တော့မဟုတ်ပေါ်ရဖို့ကိုပုံကားဆိုပါတယ်ဒီပိုင်နာတော့ကျွန်တော်လာရဖို့ဆိုတာနာတော်မူပြီးတော့တော့ပိုင်ပြီးအားယူခိုင်တယ်ဒီပြီးဒီအခင်းတော့ကိုကြောင်းပါရဆိုပါလေတော့ကျွန်တော်မှဥပိ္ပစာကိုစနေကြောင်းပါရဆိုဖိုင်ပါတယ်ဒီနေရတိုင်းဥပိ္ပစာကိုကျွန်တော် program ပါမယ်ရခိုင်မျိုးတိုင်းမျိုးဆိုင်စိတ်တဲ့ကိုနိုင်ငံတော်ဒီမဲ့ non already နိုင်ငံတိုင်းလူငယ်မျိုးစားတိုင်းမှာအမိုင်းတွေကိုကောင်းစွာသိရှိပြီးရေသူမိတ်ဆွေဝေခါနိုင်ခြင်းနေဘတော့အမိုင်းချင်းမှာခဲနာပြုချင်မှုများကိုစံလုံးနာအတူယူပြီးဒီဆုံးရှုံးမှုတွေကိုသတိနဲ့ဝေရယူရဲကိုမောကောင်းဝင်တော့ရခိုင်နာရဲ့ဒီဆော်ရဲနေပဲလေရခိုင်နိုင်ငံတော်ဤရှုပ်ရှာအာနာပိုင်စုတည်တဲ့ထောင်းတော့ရခိုင်သမိုင်းပြည်တီခနာစီဝမှု
ထောက်ခံမှုများကျင်းပလာစေတဲ့နေရာမှာအပြောင်းအလဲမျိုးကိုယ်အိမ်ကိုဆွဲခေါ်ရပြေပါတော့ရောင်းနေကြတော့အဝီရောရခိုင်မျိုးများဇာတိမီတို့ပြေရောက်လာပြီးအမျိုးသားရေးတာဝန်များကိုထမ်းဆောင်နိုင်တဲ့နေရာပေါင်းရခိုင်မင်းတော်ဒီကောနော်တရားစာရများကိုမတရားရယူတဲ့အာကုံနေတော့ကျူကျော်မှုမတရားမှုပါရောဆိုင်ပဲနေတဲ့ရခိုင်မျိုးများတော့ရခိုင်တိုင်းပြည်အားအရှိန်ကြီးပေါ်နေတဲ့နေရာခလိုက်ရခိုင်မျိုးများညမောက်ကုန်ပြီးနေရတော့ဒီအန်ဒရီအမျိုးသားရဲ့အခြေအနေများကလုံးဖော်လဲတော့နိုင်တယ်ပေါ့အမိုင်းပြီးတောင်းလို့လည်းနဲ့လို့ဆိုတော့စားရည်ဆိုင်တယ်ကြောင်းပါတော့ထိုက်ပါတယ်ရခိုင်တိုင်းနဲ့ပြည်ရဲ့ Proshon ဆိုတဲ့လည်းအများကြီးရှိတယ် Prodra လည်းအများကြီးရှိတယ်ဒီကလေးကကာနဲ့ဒီနဲ့လိုက်ရောနေဖို့စကားကို proposal review ကိုလည်းဒီမိုက်တော့ဥပဒေစာချုပ်ကိုအဓိကအစားပြီးတော့ဒီနေ့ကလေးစားရတဲ့ဆိုင်ပေါ်လာတဲ့မိဖပြင်ပြီးတော့ဒီကိစ္စကြီးကိုတော့ထိုက်ပါတယ်တကယ်ကျွန်တော်တို့ဒီကပေါ်နေတဲ့နာရနဲ့နစီနဲ့ဆိုင်နိုင်တဲ့ရခိုင်နိုင်ငံတော်ကြာရှုံးနေရခိုင်အရှုံးရှာအာဏာဆုံးရှုံးရတဲ့ဆိုတဲ့ကိစ္စတွေပဲဒီနေရာမှာအရှုံးရှာအာဏာဆိုတဲ့စကားလုံးကိုသိတဲ့ program လိုပါတယ်တိုင်းပြည်တွေလူမျိုးတစ်မျိုးနိုင်ငံတစ်နိုင်ငံအတိုင်းလေးတွေနိုင်တော့အရှုံးရှာအာဏာဆိုတော့ကောင်းကောင်းရေးပြပါတယ်လူမျိုးတစ်မျိုးပေါ်နေနိုင်ဖို့လက်နေနိုင်ဖို့လူမျိုးတစ်မျိုးလွယ်လွယ်မှုလုံခုံမှုမေးရှင်းမှုဒီစီဥစ္စာတွေအခွန်ရည်ကိုရောနိုင်ငံကအရှုံးအရှာအာဏာကိုအိုက်ပြီးမှမိမိလူမျိုးတွေလွယ်လွယ်မှုပြီးလုံခုံမှုပြီးပြောဆောင်မှုပြီးမေးရှင်းမှုပြီးကိုကာကွယ်ခြင်းသိထားနိုင်ဖို့အနာဂတ်ကိုလည်းသိချအောင်အာမခံပြီးထားနိုင်ဖို့ထိုက်ပါတယ်တကယ်ဒီနေ့ကျွန်တော်တို့ထိုင်ပြီးရခိုင်ပြည်မှာပြောဆောင်နိုင်ခဲ့တာခေါင်းနဲ့ခေါင်းနဲ့ခင်နေရတာလွယ်လဲနေရတာလွယ်ပါလွယ်လဲပြီးဆုံးရှုံးနေပါရဲ့လုံလုံမှုတွေကောင်းနေတယ်ကိုလူမျိုးလူကိုယ်ကိုကိုရတာဝင်ဆိုတော့အခေါ်ရရှိတာအခေါ်ရမရှိရခိုင်လူတွေကကိုလူမျိုးကိုမပိုင်ကိုတိုင်းမျိုးကိုမပိုင်ကိုကဲကမှာကိုမပိုင်အိုင်းနေဒီဆိုလိစားတော့ခရလေဆိုတယ်လက်ကားရဲ့နာနဲ့နစီနဲ့ဆိုင်လိုက်ကကျွန်တော်တို့ရခိုင်မျိုးတွေအမျိုးသားရဲ့တတိပေါ်ရောခံခဲ့တယ်တိုင်းပြည်ကိုကာကွယ်ဖို့တော့ပြပေါ်ခံခဲ့တယ်ရေဒီဒီမာယာခံခဲ့တယ်ဘာသာနဲ့ဒီနည်းကြီးစီမှာရခိုင်တို့ရခိုင်သားတွေဒီပိုင်ဒုက္ခတော့ကြရတော့ထိုက်ပါတယ်လူသားတရားထိုက်ပါလေအဲ့တော့ရခိုင်လူမျိုးတရားထိုက်ပါလေအဲ့တော့လူသားတရားကိုဂုဏ်သိက္ခာလေညှို့နေရတယ်ညောစောတိတော့ဘာကြောင့်လဲအရှုံးရှာအာဏာကိုနာလွဲဆုံးရှုံးထားလို့ဒီအရှုံးရှာအာဏာဆိုတဲ့စကားကိုပဲလေတော့ပရိုဂရမ်ကိုဆိုရင်နိုင်ငံရေးရတော့တစ်ခါတစ်ခါသူတို့ဘာလို့လာဆုံးလဲပို့ပြီးပရိုလို့ဆုံးဖို့တော့မဟုတ်ဘူးတော့ကျွန်တော်ဒီမှာဆုံးရှုံးပြီးတော့ဇာတ်လေဆိုတော့ဘုရားကညောဝဟာရာဤအတိတ်ကိုတော့ရခိုင်ကိုခိုင်တာပြီးတောင်းပေါင်းနားလေဖားတော့မှာလေဒီကဒီတနာကခါရဲတမန်ဒီကလည်းအခဲနာအဖောင်းဒီဖက်ပေါ်ခါရဲတခါလူမျိုးကောင်းဆောင်တူပါလေတော့ဒီနည်းနဲ့တဲ့တော့ကြောင်းပါရရဲ့ရှားထုတ်တဲ့စာကြီးကိုပုံမှန်ကားခါရဲဒီအရှောင်းအလောကလည်းရခိုင်နိုင်ငံတော်ကြာရှုံးရတဲ့ပုံစံနဲ့လာရှိရခိုင်တော်တဲ့တမိုင်းကြီးကိုဒီပြည်သူရှိမှအများကပြီးအောင်မပေါ်ပါဘူး။ဒါကလေးဒီနေရာမှာဒီရခိုင်တမိုင်းထိုက်ပြီးနေပဲလို့ပြည်သူပေါ်တော့ပြရပါအစားဟာတော့တဲ့တော့ဒီနဲ့တမိုင်းချရာတော့တော့ဘုံစိုက်တဲ့ရောက်တော့ထိုက်တဲ့
အမျိုးသားတော်လည်းနဲ့နိုင်ငံတော်လုံးကုန်ရဲရခိုင်အမျိုးသားအကျိုးစီးပွားကာကွယ်ရဲရခိုင်မျိုးတွေကိုယ်ကမှကိုဖယ်တိနိုင်တဲ့ဒီကိုအလီပီတော့ဒီဒီရာမကိုပလဆိုင်တာထားပြီးတော့ရခိုင်သမိုင်းနဲ့ပဲလို့တစ်ဖက်နဲ့တစ်ဖက်လာအေပီကပရောဆော်ရဲပရောဆော်ရဲဆိုပြီးကအကဲပူလာတော့ဒီမှာပေါ်လိုက်ပါမယ်ကျွန်တော်တို့ရခိုင်မျိုးတွေဆိုရဲမင်းကားရဲ့နိုင်ပေါင်း4,000လောက်ပေါ့ကိုနိုင်တဲ့ကိုလူမျိုးကိုမောင်ကိုဆော့တနာတော့ပါရဆုံးချအာဏာပိုင်ရခိုင်ပြည်မှာရခိုင်တိုင်းလုံခြုံမှုရှိခါခဲ့တယ်ရခိုင်ပြည်ပေါ်မှာရခိုင်တိုင်းလဲလဲခါရဲ့ရခိုင်ပြည်ဒုံအောင်မှာရခိုင်ရဲ့ရှိစီပျော်ပျော်ပါပါနဲ့ကစဲလို့ပျော်မှုနိုင်ခါရဲ့ညောပတ်ပြောဆောင်မှုပြီးလဲလဲမှုပြီးအပါလေးမှာရခိုင်သားဆိုပြီးဂုံယူနိုင်ခါခဲ့တယ်ညောပိုင်နိုင်တော့၄ဆောင်ရခိုင်နိုင်ငံတော်ပြည်ပြည်နဲ့ကောက်ပါတယ်ဒီကေတော့ပြည်နဲ့ข้าวဆောင်မှာတော့ကအမိုင်းထိုက်ပြီးကိုဖဲဖဲစီဆောင်ရောရခိုင်နိုင်ငံတော်ရဲ့ကမ္ဘာ့နေမှာဘာမှလည်းမရတဲ့နိုင်ပါဘူးဒီကေကျွန်တော်ရခိုင်ပြည်မှာပထမတရားဝတီဒုတိယတရားဝတီပထမဝေတာကျောင်းကြီးကဒုတိယဝေတာလေမလို့ရောင်းရောက်ပိုင်အမိုင်းထိုက်ပြီးကိုသူထောင်နေခဲ့ရခိုင်သားလေးဆိုရယ်လဲလဲခိုင်နိုင်ကိုပိုင်ဆိုင်အားရနေလို့ခိုင်တယ်ဒီအမိုင်းထိုက်ပြီးကဒါမှမဟုတ်ဘူးဂရာဖဲဘောပါနိုင်စီတော့ရှိပါတော့ဒီနေ့ပေါ်ဆိုတော့ဇာကောအမိုင်းထိုက်ပြီးကိုပိုင်ဆိုင်အားတယ်ဇာကောလွယ်လွယ်လူတီကိုပိုင်ဆိုင်အားတယ်ဇာကောဂုံယူနိုင်အားတယ်ဇာပိုင်ကိုဇာရတဲ့တွေကိုဆိုထိုက်ပါတယ်ကျွန်တော်တို့ခိုင်ပြီးပါပထမတရားဝင်ဆိုရဲခိုင်ပြီးကိုမာရီမောကဒီထောင်ထားတယ်ဒီကျွန်တော်လည်းလာကြပြီးကြားကြလို့ကောင်းတယ်ဒီမှာဒီလိုခေါ်ရဲ BC 3000ပိုင်တိုင်းတော့မပေါ်ပေါက်ပေါ့တိုင်းတော့3000လောက်ပေါ့ကျွန်တော်တို့လည်းပြီးတော့ကိုတိုင်းတွေကိုဒီထောင်နေကိုလူမျိုးလေးကိုစုစုစည်းစည်းနဲ့လက်နေနိုင်တဲ့လူမျိုးထိုက်ပါတယ်။တကယ်တည်းဒီစီသုံးတော်တော်ပေါ်တင်ဆောင်လာတဲ့အညာဝတီနိုင်ငံတော်ရခိုင်နိုင်ငံတော်ဆိုတဲ့မဟာသီရိကုသမာရာလာခမှာဒုတိယအညာဝတီနိုင်ငံတော်တင်ဆောင်တဲ့စာလာပြီးကိုပြီးကိုတားလာတဲ့ဒီမင်းလာတဲ့ရခိုင်သားဒီရှင်းလာပြောမှုလေကဘာသူကဘာသာသိထားခဲ့တယ်ပါတယ်။ဒါညာဝတီစေဒီစဘာပေါ်ရတဲ့ခိုင်သားလေးရောက်လာတော့ security ဆိုတဲ့ကောဒီရောက်လာကိုလိုဒီစနိုက်တာရဲ့ security ပညာဒီကိုတည်ပြီးပြီကိုနိုင်ငံကိုစုစုစည်းစည်းနဲ့လုံးပေါ်တာကိုချင်းသိမ့်ပြီးနေနိုင်ကြတယ်ဒါကြောင့်ဒီခိုင် agree ဒီအထူးနိုင်ငံရေးအပြောင်းအလဲဖိုက်ရတယ်ဆိုမှာပြီးရခိုင်မျိုးကြီးကောင်းဆောင်ပြီးပါရခိုင်ဆောင်တော်လေးရောက်ခိုင်ကတော့ဆောင်တော်လို့ပေါ့အင်္ဂလိပ်မှာသဘာဝတရားကိုပြီးပြီးပြောဖို့ဆိုရှိရတော့ဆောင်တော်တော့လူမျိုးကြီးကောင်းဆောင်ပါရခိုင်ကောင်းဆောင်ပြီးဆောင်တော်ပြီးတော့ပြန်ပြီးကိုလို့စိုက်ရည်စီပေါ်တဲ့နိုင်ငံရေးအရှားရှားကြားတဲ့ဒေသကြီးကိုရိုးတိုင်းဒေသကြီးကိုတောင်းပြီးပြီးမိုးတော်ကြီးတွေဝေသာကြီးတိုင်းဝေသာကြီးတိုင်းကျောင်းလေးကတိုင်းအခါကဘာလေးတွေမှာမမောင်းနေတဲ့ပြည်ရခိုင်သားနေခိုင်းတိုင်းပေါင်းမှာထောင်းတော့ကျောင်းလေးကတိုင်းအဘူခိုင်းပါဆိုရင်ကျောင်းလေးကတိုင်းကိုစင်ကိုစိတ်နဲ့ပဲရှိလို့ပဲနေရောထိုင်ရောပြီးကြည့်ဖို့ပါရဲ့ကိုနိုင်တာနဲ့ပြပါတကယ်ရောက်ပါပြီးကြည့်ပြီးကိုပိုင်ဆိုင်ပြီးခိုင်ခဏရတဲ့ဒေသတွေအဲအားဝေသာကြီးခိုင်ပြီးဆိုင်ရာကိုရာဆိုတော့လေမိုခိုင်းစပြီးပေါ်လာတယ်လေမိုခိုင်းစပြီးပေါ်လာတယ်လေမိုခိုင်းမှာတော့လေကိုရာဆိုတော့ဘာကြီးအစင်းနဲ့သုံးရာဆိုတော့ဒီခိုင်ပရော်ဒီလေမိုခိုင်းတဲ့ရှောင်းမှာလောကနိုင်ငံကြီးပြေဆောင်ပြီးရခိုင်နိုင်ငံကြီးပြည်ဆိုင်တော့အပြင်ကတော့နေရှိဆိုင်ကိုတော့ဆိုင်ပြီးတွဲနေခိုင်ရတယ်ဒီလေမိုခိုင်းအဆုံးမှာတိုင်းပြည်တွေကိုတာမှုပြီးဒါရောက်ပါလေလူပြ
အောက်ထိလွဲပတ်တဲ့အမျိုးသားရဲ့တတိတိပေါ်လာခဲ့တဲ့အိစံတော်ဓမ္မနာပါရခိုင်လူတို့တမျိုးတွေကမဟုတ်ကဘာမှာအပြည့်ကျေဆုံးအောင်ပါရကိုတေဆောက်ထားတဲ့ပိုင်ဆိုင်ထားတဲ့ရောမလူမျိုးတွေကနောက်ပိုင်းမှာစီစဉ်ပြီးရိုင်းအမျိုးသားရဲ့တတိတိလွဲကောင်းပြီးတယ်ဒီလောကနဲ့မလဲဆိုင်တဲ့အပေါ်ဓာတ်နဲ့ရောက်ပါကြာဆုံးထားတဲ့ရခိုင်ပြည်သမိုင်းတွေမှာဒီတပင်ကြာဆုံးတော့ဘာဆုံးအောင်ပြောလို့မဟုတ်ပါဘူးသို့တော့အပြည့်ကြီးဆုံးတော့ကြာဆုံးခိုင်းပါဒီလေးကိုခိုင်းပါလေရောက်ပါမင်းရှင်းပြီးကိုပါရမှုပဲပြီးပြီးတိုက်ပြီးတော့ကြာတော့ကာဝေကိုကြာကောလေးတွေတော့လေလေးကိုနိုင်ငံလေးကြာစီထားပြီးမရဦးနိုင်ငံကိုပြန်ဖို့အေးဆောင်နေပါတယ်မရဦးနိုင်ငံကိုအေးဒီထောင်လေးတော့တုံးစင်တဲ့လေးမှာမောဆုံးဝင်ဆောင်တော့ဆောင်းပြီးနောက်နိုင်ငံတော်ကြီးဖောင်းတာရဲ့အေထုံကိုခိုင်းတဲ့အိုက်ပေါ်သုံးရာကျော်ကျော်ကြီးတဲ့အရှိတောင်အားစားတဲ့အောက်အားစားတော့အပြည့်ကြီးဆုံးသောလန္ဒနိုင်ငံတော်အေထုံကြီးရခိုင်သားစုကြီးကဘာလေးမှာနာမဆောင်တာရဲ့ဘုံယူဘုံပေါ်တိုင်တိုင်းကျွန်တော်တို့နိုင်ပေါင်းလေးဆောင်ရောအရှုံးအရှာအာဏာပိုင်ဆိုင်ထားတဲ့မျိုးတို့ခိုင်းပါတယ်ဒီကနေ့လူတွေနဲ့ကစားတိုင်းတယ်အောက်ကြတော့ဖိုင်နေပါဆုတ်ချာနာဆုတ်ချာတော့ဖိုင်ကိုလာလွဲမှာတော့ဒီစီမှာပို့တာပို့ကတိုင်းခိုင်းတိုင်းနေဒီဆန္ဒတော့တော့တယ်ဒီကကြောင်းအားဖြင့်တနာကအမှန်ထိုက်ပြီးတော့ဆိုမကလိုက်တော့အကဲတော့ဘုရားတို့ဓာတ်နဲ့ပေါင်းပြီးဆိုတော့ဖိုင်ပါတယ်ကျွန်တော်လည်းဒီကောကကိုစဉ်းစားတာဆိုတာတနာမတော့ခိုင်းတယ်ဒီအကဲတော့ကြောင်းပါရတယ်ရေရှာခိုင်းတဲ့ပဲတော့အစားဆုံးစီကိုပေပေရှာရှာပရောရှော့တယ်ပရောရှော့ခေါ်တာဖိုက်ပါတယ်ဒီကနေ့ပဲတိုင်းစားမှာကျွန်တော်သနာပေါ်ပါတယ်ရခိုင်မျိုးများကြီးမျိုးဆိုင်စိတ်တဲ့ကိုမဲမဲဆိုဒီမဲ့နော်တော်ရဖို့ပဲကျွန်တော်ရခိုင်မျိုးကြီးဆိုရင်စိတ်တဲ့ရေရာအောင်မတဲ့မျိုးဆိုင်စိတ်တဲ့ပရောတယ်မျိုးတို့ဖိုက်ပါတယ်မျိုးဆိုင်စိတ်တဲ့အတော့ကိုလည်းအခါလူလူဒီကအများကြီးပြောဆိုရင်တို့ခိုက်ပါတယ်။ရခိုင်တော့မျိုးမဆိုင်တာတော့မင်းနေဘူး။ဘာလို့ဆိုင်လဲ။မျိုးမရှိဘူးလေ။မင်းသားကတိုက်တယ်ဆိုပြီးအားလုံးတော့မျိုးကိုဆိုင်ပါတယ်။မျိုးကိုဆိုင်တော့လည်းတော့လား။သို့တော့လွေးဆောင်မှုစီဒီစီဒီရှိပြီ။ဒီလွေးဆောင်မှုစီဒီစီဒီရှိပြီဆိုတော့ကျွန်တော်တို့ဒီစိတ်ပိုင်းဆိုင်ရာအတွေ့အပေါ်ဒီအမှုမှုတွေခိုက်ပါတယ်လူဆိုင်တော့တနာအခက်အခဲသမားဒီကပရိုဂရမ်ဆိုင်အရာတော့ဒီလူဆိုင်ကိုခေါ်တယ်ဒေါ်သာတော့တဲ့ဒီလူဆိုင်ကိုခေါ်တယ်ရခိုင်သားဝေးဆိုပြီးလူများပြီးကိုဆက်အောင်လုပ်ပြီးလူဆိုင်ကိုအလွေပါနဲ့ရောက်ပေါ်ကားဆိုပြီးအိုက်တယ်ကျန်တော်ဒီမှာလူဆိုင်ကိုနိမ့်နေတယ်နဲ့ဒီမဲ့အောင်ကျန်တော်မှာအောင်ပြီးကိုလွယ်နေတယ်ဒီအသေးပေါ်ပိုင်းပြီးအခုမှပိုင်းပြီးဒီတစ်ခါပိုင်းပြီးပါဆိုရင်ဒီညီငယ်မှုသာသနာပဲလူတိုင်းတိုင်းအောင်တော့ပါတယ်ရခိုင်တိုင်းမှာညီငယ်ကိုလူတွေလို့ပြောတယ်ပေါ်ကြတော့ကကိုယ်ရီကိုယ်တိုင်ကညီငယ်တွေကိုအလုံးလုံးပြီးခိုင်းနေတယ်ဒီကကျန်တော်ဒီတော့အမျိုးသားရဲ့သာသနာကြီးကိုအဝေးကြီးမှမနာပြနေမိမိနှလုံးသားစိတ်တဲ့တိမှာလည်းမထားဘူးရောခိုင်းတယ်ငါကိုနိုင်တိမှာကိုဇာတိမှာရောနေအမျိုးသားရဲ့အတားကတော့ရှိပါရဲ့သို့တော့ပုဂ္ဂိုလ်ရဲ့အတားကအမျိုးသားရဲ့အတားကအများကြီးပုံလဲနေရေခါရဲ့အမေတရားကိုမလို့နိုင်အမျိုးသားရဲ့လည်းတော့မပေါင်းဘူးနိုင်ညီငယ်တွေကိုအပရောနဲ့လုပ်တယ်လာပြီးပါလို့လေအကောင့်တွေပေါ်ခိုင်းပြီးပါပေါ်လာဖို့ဇာခိုင်တော့ဒီနောက်တော့ကရခိုင်သားဆောင်းဆောင်းရေးစားမှုပါနဲ့ကျွန်တော်ရခိုင်သားကြီးအဆောင်းဆောင်းရေးစားမှုတည်ခဲ့တယ်အဆောင်းဆောင်းဒီမဲ့ကိုတည်ခဲ့တယ်ဒီကိစ္စဆိုရင်ဒီခဏမှာပဲကာရသမို့အရေးဖမှာလည်းကာရရောမလည်းကာရယုံမလည်းကာရရခိုင်သားဆောင်းဆောင်းမလေးစားဝယ်ရခိုင်သားပဲရောအမှန်ဝယ်ဗမာစကားနဲ့ problem မှာဝယ်ဆိုရင်ကိစ္စဆိုနေရာတိုင်းမှာနေလူဘောကွန်ပြီးရတဲ့ကိစ္စကြီးကဖိုက်ပါရအဆင်တော့ဆိုတော့ဒီခဲတော့ဘူးလာတော့ညာဆိုတာလေအဆင်မဟုတ်လို့ပေါ်နေရလို့ဖိုက်တယ်
ဒီပိုက်တော့ဘုံဘုံကြီးအရှောင်းရှောင်းလေးသာမြင်မြင်မှုတော့တဲ့ဥပ္ပိလာတိမှာကောင်းတယ်ခေါ်ခဲ့လို့ထိုင်နောက်ပြန်ဆွေးနေရဆိုပြီးဒီအခါနော်မိုင်းဆိုင်ရာအိစာတိပါနဲ့ဒီနာမှာစာသုံးချောက်တော့ဆိုအနာကျနိုင်ချလို့တော့ဒီသုံးချောက်တက်ပါတယ်အစာသုံးချောက်တော့ကနေပြီးစိတ်တဲ့ခံယူရှာရဲဒေရှာဆိုပြီးအိစာသုံးဖို့တော့တယ်စိတ်တဲ့တော့အနေနဲ့မျိုးဆိုင်စိတ်တဲ့ကိုတော့မျိုးဆိုင်စိတ်တဲ့ရှိရဲ့အမျိုးသားရဲ့ခံယူရှာတဲ့ရှိရဲ့တို့တော့ရဲဒေရှာကရွေးချယ်တယ်ရောက်ပါမရှိခဲ့လိုက်ရှိရဲ့တို့တော့အရေးကြီးဆုံးကိစ္စကြီးရွေးချယ်နေတယ်တိုင်းရာဘောခိုင်ရာဘောလိုရာဘောတိုင်းရာဘောစိတ်တဲ့ရှိရဲ့အနာတိမရှိပရာနာကိုဘောကိုသာမဲ့ကိုတဲ့ကိုရဲတဲ့နေဝဲလုံးတဲ့တိုင်ရဲ့ဘောဘုသောကိုဘာရောတဲ့တဲ့လားကိုဘာရောတဲ့ရဲတဲ့ပါရဲတဲ့ဖိုင်ပြီးတော့ရှိဖို့ပါပြန်ပြန်ဆဲဆဲရဲတဲ့တိုင်ကရှိရဲတဲ့တိုင်နဲ့ရေးပြီးဆိုဒီကရောက်ပါစိတ်ရဲ့ရှိရဲ့နေရတဲ့ရှိရဲတဲ့ကမာရောနေဘယ်နေဒီဆောင်လေးကိုလည်းကျွန်တော်မှမျိုးသားရဲ့အခုနဲ့မေကယ်မျိုးဆိုင်တဲ့ဒီခါတော့တော့အရေးပြီးနေပါတယ်မျိုးဆိုင်တဲ့လွေးချော်နေအများကြီးတော့တစီရှိချော်နေအရှိကစားရှိမိုက်တဲ့အကိုင်အောက်လိုက်ချော်နေပါအပိုင်လို့ပြန်လိုက်ချော်လာတော့လုံးလို့ပါနဲ့ပေးချတော့တော့ဒီမရတော့ပေးချနေဒီတော့လို့ခိုင်တိုင်းစိတ်ပိုက်ဆိုင်တာကိုဆိုတော့ကျွန်တော်စိတ်ပညာဘုလုံးတော်ကြွယ်လေအရှာလာတဲ့ဆိုဟောက်ပါဆိုပိုက်ပိုက်စိတ်ပိုက်ဆိုင်တာကခေစားစတိကိုအောက်ပွင့်တွေရခိုင်ကဝဲကောင်းတီကခေါ်လာတယ်ရခိုင်ကဝဲကောင်းတီကခေါ်လာတယ်ကျေတော့ကိုလိုက်လေအများရခိုင်ကနေတူတယ်ခေစားစတိအောက်ပွင့်တွေသို့တော့ဒီဆောင်အတိတ်နဲ့အထီးချင်းကိုပို့လာတော့ခေစားစအောက်ပွင့်တွေဆိုတော့ဒီပိုင်တော့ခဲနောက်တော့ပါတယ်မျိုးဆိုင်အတောင်လေးကိုပေါ်ခဲ့တယ်။အပြားလေးနဲ့လိုက်တယ်။အခါတော့ပဲဒီမောပါလာတော့မျိုးဆိုင်တဲ့ခံစားရတော့မိတိမသူ့ပလိုက်ဆိုရခံစားရတော့မကင်းနိုင်တော့အမျိုးဆိုင်တဲ့ညားရည်ချားပါလာတယ်။အပြားကြီးစာကြီးကိုတားပြီးပရိုဂရေပေါ်ခဲ့တယ်ဆိုသူတားပြီးခံစားချက်ကိုပေါက်ွေးရတယ်။ပရိုလီကပေါက်ွေးတယ်။နော်လီကပေါက်ွေးတယ်။ဂရာလီကလုံးလီကပေါက်ွေးတယ်။ဒီခေတ်မှာလည်းအတော့ဒီကင်မရာတော့ပေါ်တဲ့စီစီရောပါလေ။သာသနာရောခိုင်းတယ်။ကျင်တော်မှာယုံကြည်မှုပြီးကိုခံစားချက်ကိုရိုးဖင်းခဲ့တယ်ကိုကမျိုးဆိုင်စိတ်တော့ပေါ်တယ်အမေဘိုးတို့ရောမျိုးဆိုင်စိတ်ကမျိုးဆိုင်ခံစားချက်ကိုပဲခိုင်မာရယုံကြည်ချတဲ့ဇွေတဲ့ဒီကိုအပြေပူပြီးခဲ့လိုရဲကိုခိုင်လာတော့ပြန်ဒီကိုမပူစားရတယ်ဒီမျိုးဆိုင်ခံစားချက်စိတ်လုံးစားမှုပြီးကိုအဓိကဥစားပြီးပြီးရဲတည်ရဲပါနဲ့ကျေတော်အားလို့ရောက်တော့ပါတယ်ဒီဆောင်တော့ไอ้สลาเนี่ยก็ว่าဆိုခဲ့အခါစုမျိုးဆိုင်စိတ်ပိုင်းနဲ့အခါစုလာပါမျိုးဆိုင်စိတ်နဲ့အခါပေါ်ဝေးပြီးတဲ့ဒါရီပေါ့လားဒီတောက်လိုက်ရတွင်စီဒီကိုစားတယ်ဘယ်လိုခေါ်လာတော့ဒီလေဒီကတော့လည်းဒါလည်းအားပြီးအိုက်ပါလားရပြီးပြီးတယ်ဒီကရောက်ပါအခါစုမျိုးဆိုင်စိတ်ဆိုရင်တော့လေးထားပြီးမဟုတ်ဘဲနဲ့တင်မီမှုရှိရယုံကြည်မှုခိုင်ပါတယ်ရက်တည်မှုနဲ့နောက်တစ်လားနဲ့အမျိုးသားရေးပိုင်းတိုင်းရှိခဲ့ဖို့တော့ကျွန်တော်တို့ထိုင်နေမှာဒီနည်းဒီရှိမှာလုံးတော့တယ်စိုင်းသားတော့တယ်တော့လုံးတော့တယ်ခိုင်ပါတယ်ရက်တည်မှုနဲ့မေကယ်ရက်တည်မှုနဲ့လုံးတော့တယ်ညောင်းလို့လေတိုင်းပိုင်းပါတယ်ဒီကနောက်တော့ဒီပိုင်တော့စိတ်သေးဆိုရဲနာမည်အရေသာပြည်သူဖြစ်မှာရှိဆုံးလို့မဟုတ်လူမမှုကြီးဆိုရဲနိုင်ငံရဲ့ဖွဲ့စည်းပြီးဖြစ်မှာလည်းရှိရတော်လည်းရဲ့ဖွဲ့စည်းပြီးလူမျိုးရဲ့ဖွဲ့စည်းပြီးမှာတော့ပြရတယ်လူမျိုးရဲ့ဖွဲ့စည်းဆိုတာပြည်လူမျိုးရဲ့လုံးဝပြီးတော့ဒီလိုတော့
जो नुई शो मुक्ति करे तना को अमेरिका अमेरिका जो करे जो ये भी नुई नहीं करी माने ये रखाइना दी मा सिपाही सैयादी ये मिमी एटा को मशहूर नहीं करी अलूलो ने सौंथा नाम लाइक तो कोई प्रॉब्लम लाइक तो दी माने पढ़े लाइक से तो जो को आवाला रो नहीं है ये ना पर अभी माना जो मायो नहीं तो मा अलू तारे लोग भी तो है लोग भी नहीं माने शी तना को बाय अकोई सिटी अमेरिका शी यो अकोई सिटी ले तो नहीं मेरे जगह वो प्रो है नहीं मेरे लोग खापड़ा है तो यो कैसा वो को नहीं लाइक ना कि अकाउंट पे को या को नहीं है तो ये भी really ये जो जोड़ी को लूटी का प्रो है जैसे का अरेला प्री का नहीं का सब को लाइन जो भी आता है वो है ये कौन तो नहीं होता है लाइन को लाता करना पड़ता लेकिन जो नहीं प्री का है वो है बड़ो अकाउंट तो लोग ये मोटी का फिर अभी लोला माने जनवरी भी फिर आकर कौन तो होगा अब वो तरह के रोज जावे लोग धीरे धीरे का कमराव नहीं है तो कमराव तो फायदे ये मारी भी है ना ना लेकिन आलोक गालो के अकाउंट सों भी के लोन के तो तो जनवरी तभी था वो तो अब वो लोग नहीं गए अकाउंट तो जनवरी लोग ऐसा वो मकामी देशों ना पूरो तो पूरा वो फायदे नहीं है तो ले कोई सिटी को समझे नहीं है देशों ना पूरो ठीक होगा देशों ना पूरो खरी होगा लोग के पूरा वो फायदे पाए पेड़ को नहीं रहेगा पेड़ पे अभी ताऊ है रखाई ताऊ भी अभी वेटर आदि हो क्या मको टाइम ना भी है मारो टाइम ब्रेक मारो लुयो मारो अरे तो ये इतना ही है कौन से भी है अम्यूल ताऊ निमे दे रखाई अम्यूल ताऊ को शामु भी है अम्यूल ताऊ ये पेन है वो निमे शिके है वो पूरा के होने वाले देखिए इधर को थोड़ा भी है कि नॉन है ये नहीं पूरा ये नाम लागू है शिकारी मारे ना हमने अभी पूजा लागू खाई दे ये पर तो रखा है न्यू तारी को लेकर है मैं कह न्यू साइजिंग है मैं कह रेटिंग इसी को तो you know टाइम में बारे मतलब कि रोड ये के ना तो पारा मोई ने बेटा रिशा खाई बारे ने बेटा रिशा लुंगे न्यू साइजिंग हमारे में वो कौन जो किसी भी रेटिंग मिक्स को कोई खाने चाहिए जनरल लुंगे दी सातों जब वाले रखा समय को मदिगा अबू शिकारावा रखा है अशोचा आना जासूं रखे ना कि वो तनाई मार दबे क्यों पानी लोग काबू कौन तो लोग काबू नाबू कौन तो वो नाबू खाया लो कौन के कौन रे भी सारा अशोक में अरे नहीं पानी क्या जुए रखा है बिलों मार रखा है सौंपरों तो लोग रखा है ना मरी सौंपरों सीधा सौंपरों तो के जेबी मार दुंबुई मार मुँह है सौंपरों तो जेबी तो वैसे हम लोग को दो मार जेबी में होगा ठीक न्यासी मारे लावे दिए हमें लगे नोई लेना मुंडी लेके दिया ओके सौंपरों तो रखा है मुंडी गौसा दुखाई दुखाने दुखाई बात तो तमन्ना की वे किस्ती बात देखिए यह बच्चों गौसों की शिकार है सौंपरों की तो साउथ उदा कुले टाइम पे तो कोई अत्याधिक टाइम पे तो कोई अशोचा आना हो हम नौसों के रात भी समझेंगे टाइम पे तो तावे को जुड़े नौरे सौंपरों ये लोग नहीं हो पाएगा सौंपरों इसलिए बगी वो टाइम पे तो धामे बगी अशीका चौमा कमाई वो चालू होना है रखाई कमाई को मोहम्मा कमाई वो शो उसे तीना तो वो सामा क्या कुमेंगे बगीला अशीका मुंगाने चौमा ये ज़ायदा बनाना अलाउरा बेंगला दुबी है नेशों या कोई भी अलाउरा वो का बेंगला कोई मापा तो ने बेंगला पता दुबी की तस्वीर को कोई हाँ भाई भी बेंगला ले ज़ारा में बजे पे कोरो देना जो लू वो का लमाई मती के लू वो होगा नो होगा जनवरी का ये तो ना जरा कौन तो मुर्दा में शी बोले कोरो लू तो देखा है लोगों को पूरे और पौड़ी वे माने
When is a go red? Come on, you will look up. General, they cannot jump out. The time you start to get you. A matter of like this, you go. Red in them, Mexico, Mexico. Red to go, Mexico, so big. A military and something to be. And I was out and I'm not in the other. The kind of area I think almost to wood up. That is my foundation. I think say I can like the home. Come where they come with water and every year. Aha, remove to say that. So the guest of you and so say I can like a change the idea of Mamma. Never know, there's something you will be. And the music of which I will not be our child. Never know, we brought, and the music of we brought it. Then Roddy got that, who will come out of the world. You know, they might think that I cannot do so far big. A military the DD. For in my own big Japan, the lead them I pour out, do me people. A thing yet, a literary people are really bad. It's not a reason in my back. Reason never told. A mind they are, PG cannot be all. Then we have to you go. Is social movie. The detail regarding you big it. Recline people who move over and are able to engage. So it is that. It is not on the dog. Brought out of it. They will not. I got out of it. Yeah. Recline people are not busy. Tao mới mình đi này khác để ra nó lên lên cái bài thành khác được lên lên cái nên thấy để đi xem một cái rồi thành bố bố đi lúc hai cái bài mặc giá có hai cái bài khá nhiều rồi thành đi bố rồi tụi đi ngồi áo là đây mà rồi thành nuôi đi có mà nên rep bị cái cô tay bị cô nuôi đi có sa khá liền nó chung cho mà thành hai bài rồi ta nên tổ lên cái quên này khai đấy, mình tay về đi bộ, cao có sai không đi cái, thì cái ra này nhẹ sinh đi cái đấy thì mình nhìn một cái đó, rồi hai cái đi, hai cái nào đi cái gì khai đấy, rồi hai cái máy mà để con đi, anh nhớ đi, chỉ về một cái gì khai, có là cái nó rất hay nhưng mà đi xin anh đi coi đấy, anh nói chuyện này, ra bộ đó đấy, ra đó anh nói chuyện này, xe sai quay rồi. Mà anh nói chuyện này rồi hai ta đi rồi hai ta cũng mà bây giờ mới suy nghĩ cả này anh nói các chuyện rồi thành cái rồi cái chuyện rồi cô đi rồi rồi hai này nó cái gì hay là gì cả có mà ba sa này cái gì để này cái gì nhớ này cái công ty cái gì là rồi hai nó đi rồi khai nhớ là nó là cái đi ăn áo rồi đi rồi cái khai nhớ cái này mà rồi khai cái cái có gì sao mà đâu nhớ tôi là khai cái cái một cái đó đấy giờ nó nghe gì mà nó chịu cái đó vậy mà lối lui đi đó ra vậy cô lối tôi chỉ làm được vậy đó là cô lui đi ra rồi khai bộ anh không đi rồi khai đi cô thấy ra có một cái đôi rồi khai đó đi tham gia đầu lối cái cô lui đi vậy cả hai người này lấy nó như thế nào hay sau cái số đi vào đây từ rồi đi ở trong một gì đó từ rồi trong cái một gì làm cái từ rồi sẽ ra đi pro đi cái nhau trong cái một gì vô pro rồi nhau trong này cái tàu hút rồi pro á dùng ra là lão cái của này anh nói đúng này nhau trong này cái chuyện của cái gì hay anh nói đi kịp cái này nhau trong này cái nó đi như là cái mà như vậy mà cả hai ta đi thay này của nó là cô sẽ làm mà cô sẽ dùng đây một con rồi nó không